အားလုံးပဲမင်္ဂလာပါရှင်။ယနေ့ကျမဖပြပေးမယ့်ဝိထုလေးကတော့လင်းညုံတက်လွင်ရေးသားထားတဲ့ဓမ္မဝိလာသဆိုတဲ့ဝိထုလေးရဲ့အပိုင်း16ကိုဆက်လက်ဖပြပေးသွားမှာပဲဖြစ်ပါလိမ့်ရှင်။နားတော်တာဆင်ပြီးကြပါအောင်ရှင်။အပိုင်း16တရွာလုံးညင်စိတ်နေသည်ကင်းဒီရီစီမာလဲဘာတမ်းမြမကြရွာလေပိုင်းနဲ့မြောက်ဖြားပိုင်းဒီအိမ်မောကြသလိုရှိနေသည်တကောင်ကြက်များတွွန်ကျူးတီတိုင်းပလဲအိမ်မပြောနိုင်တင့်ငယ်တစ်ခုလုံးကိုအမောင်ထုကလွှမ်းရှုံထားသည်ရင်းအမောင်ထုအတွင်း၌ပင်ဒေါ်မုံဤစိတ်ပြတ်ဖွယ်ကောင်းလာတော့တခေါခေါဟောက်တန်ကိုပလဲကြရသည်ထိုအတန်သည်ပလင်းစိတ်ကိုပို၍ငင်းငွေချောက်ချာစေသည်အိမ်မပြောသည့်အခါတောင်တောင်မြောင်မြောင်ပလဲအတွေ့ရောက်ပြန်သည်စင်စေယခုညသည်အဖေညညာဖြစ်သည်မနှဖြန်ဆိုလျင်ဥပုံနေဖြစ်သည်လာပြေလာွယ်ဥပုံနေတော့မဟုတ်လာစန်းတရက်ဥပုံဖြစ်သည်မိတို့ပင်ဖြစ်စေရခင်အခါများကဆိုလျင်ဥပုံနေမတိုင်မီယခုလိုအဖိနေညာမျိုးတွင်ရွာလူကြီးများသည်ကျောင်းစီရဲ့သို့တွားရောက်ရန်တက်တက်ကြွကြွရှိကြသည်ညဥပိုင်းနှင့်အာယုန်ချိန်များသည်အလုရှာဆုံးဖြစ်သည်ယခုကတရွာလုံးတုတ်တုတ်မြမလို့ငိမ့်စိတ်ရှင်းနှင့်ခြောက်ခြားခြင်း၌သာနှမြုံနေလေသည်ထိုအဖြစ်ကိုတွေးမိသည့်အခါပလဲသည်ကျောင်းနိုင်စီရတော့အတွက်စိတ်မကောင်းဖြစ်ရပြန်သည်ပြီးနောက်ဥပုသတင်းနေတိုင်းပြုလုပ်လေရှိသောဇေယျပေါ်မှာတရားပွဲကိုလည်းပလဲညင်အောင်မိလေသည်ဥပုနေတိုင်းကျောင်းသွားကျောင်းပြန်ပြုကြသောတက်ကြီးရွယ်ဦးများ၏လှုပ်ရှားမှုကိုလည်းပလဲညင်အောင်မိသည်ခါကန်၍ဆန့်ဖြူသောအဖိုးအဖွားတို့သည်ရွာလန်းပေါ်တွင်တောင်ဝေးကိုတရောက်တောက်ထောက်ရင်းအညာဟိအညာဟုဆိုမိတော်တတ်ကြသည်အင်းခုတော့အရင်လိုမဟုတ်တော့ဘူးတိလကောင်းလို့နောင်ဘဝအသက်ရှိရည်ထက်ခုလောလောဆယ်မတည်ဘူးကအရေးကြီးပါကလားဂျပန်စစ်သားတွေလာရင်ဘယ်လိုပြေးရမလဲဘယ်နည်းပုံရမလဲဘယ်လိုရှောင်တင်းရမလဲဆိုတာတော့ဖေးအရေးတကြီးတတိထားနေရပါကလားပလေညီတော်မိလီသည်ညာဦးပန်းအချိန်ကဒေါ်မုံကရောက်တဲ့ရရစကားများကိုအချိန်တော်ကြာပြောသည်ဇေဦးကျွန်းရွှေရင်သာကျွန်းစသည်များတို့ညီပဲသွားဆွေရန်ပလေအားဒေါ်မုံအဖော်ညီသည်အနောက်ဖက်ဒနုံချောင်းအင်းကွင်းကောက်အင်းမိုးမခအင်းစသည်များတို့ငါကောက်ငါခုတ်လိုက်လျင်ကောင်းလိမ့်မည်ထင်ကြောင်းဒေါ်မုံပြောသည်တဖို့တွေလာစမ်းပြီဆိုလျင်ဆက်ကော့ရွာမှအမျိုးသမီးများသည်အနောက်ဘက်နေဖြစ်သောတနုံရှောင်းကွင်းကောက်စသည့်ဒေသများသို့ငါးကောက်ငါးခုတ်သွားကြသည်တနုံချောင်းအင်းနှင့်ကွင်းကောက်အင်းသည်ထိုအချိန်တွင်အလုတ်အများဆုံးငါးအကြဆုံးရာသီဖြစ်သည်ဆက်ကော့နှင့်စေမိုင်လောက်ခရီးဝေးသည်ငါးခုတ်ငါးကောက်အမျိုးသမီးတစ်ယောက်လျင်တစ်နေ့တစ်ချက်ခွဲရမည်အင်းတကြီးကထမင်းကြွေးမိစီလိတ်ပြီးသည်ငရင်ချခွဲတက်လျင်တနည်းသုံးချက်မှငါးချက်အထိရနိုင်သည်တပုရွေလာမှအလုတ်သည်ကဆုံလကုံလောက်အထိလောက်ရသည်သို့တော့ငါးမကြသောနီများလည်းရှိသည်ထိုနီများဆိုလျင်နီးတွက်ခမရကြထမင်းတော့ကြွေးသည်ပါဇက်ဆူဆူတော့စားရသည်တို့ကြောင့်မိမဥယျာဉ်များသောအိန်အောင်အုပ်စုကထိုအချိန်ကြလျင်ဘုစုခရုခနန်းမကြံအင်းလုံငန်းရှိရာသို့ဥပြည့်အိမ်ပြည့်သွားရောက်လေရှိကြသည်လုံနိုင်ကိုင်နိုင်ရွေရှိသောခလီများပါတနည်းတမက်ရရငားမှုရရဝင်ရောက်၍လှုပ်ကြသည်အင်းသိမ့်ချိန်ရောက်မှရွာသို့ပြန်ခဲ့ကြသည်ဟိုစင်တုံးအချိန်ကသာဆိုလျင်ဒေါ်မုံအဖို့ရှိရာနောက်သို့ပလဲလိုက်ရှင်ကောင်းလိုက်ရှင်ပြီမိခုတော့သူမဘေကူးမြမသွားခြင်းငါအဖြစ်ကအိမ်မကွာကျက်မကွာပိုက်ထိုးကွန်တုံးနေတာပဲကောင်းမလေးလီဒီလိုမှဖြစ်မေဟုသူ့အတွေ့နှစ်သူဆုံးဖြတ်သည်
Bien tan do, domo hot dandi, belay a dree ayo miago, pay you pay ye, rinsing de be doya dandi. Did a jay no, hot dan damaga, doja dan yo, de in in de a ne, tooling you doa dan yo, botrala di. Be now, domo young yanni biandi. Sagalo magwe, bibita damashi. Belay de pedo, sound like din. Not a pergo, gong o ne, pika din. Not a pergo, lawa pie, pita din. Go in ne, better do, we are fire me a dreamyan di, tuma gongne do, piwin kugala jabian di. Since the do, we are fire me kesama, a chin a dolu di di, do die, tuma ga, same e nine. Tumari, yin kesane better you, do do the da, time me yami do, young bian, we have joy me do machine.To a car, a shin she them ya, nishi them ya, dear jungle da, ballet, dribble me leading. Muising, parting, suing, a ye do uha, nago jim taba bullying. A ye ha, a mini, imitankin him. The young ma a down she in, the yaka kunide. A ye uha, sit at the borale, gowny. Tambala go, nayo tindi who suyam laromati.To a drigo drinking a many matria didi. One day imagine they are chipugly who done you, nunugly who eat the pole, jaljagly who eat the knee, mingly who eat the way, and new new asasa, bumanji me leading. To now do, she liado pintago, shaya leading. Jaljagly pipi, mingly pipi, pipu meme, nyan drigo, nasia mabe.Daha, the power mahula. To a car, one day my going a the sassa, lo shadi. Ye pika, kumamaho, longedo, the rimbe, don't bella gabi, matimata, kanzakiadi. Kuro, bobi, didaladi. Asaga, ilu lo shamuja, chow the lulu, lend the lulu piadi. Paya piahu, bura shendo gobin, damidi.Kuro, dear Pika, you do a bee. Tail and Jim a pieto, tail and Jim neari, treta mamotinga, a sawing yon near you gay bee. The gay suro, dumaga, yindi diodo, lujin bee. The count chain malun yi, muta bedo, the zasa, kubian ladi. A eda di, dangi a drinto, same win ladi. Nibian di, ninda nia ma, lulunsa, judi.Little pew pew, die laddy. Line the bull, low sha laddy. To a car ma, two man I means a, two laddy. Down pia, gain a shia do, do, naswinji di. But then ya majaya, you are lazy do, naswinjandi. Allo, ni say ni di. Lulim bu ni, loma buru yi, chitin no danke do do, yashaum ya, bino danguda, katate jaya di.Domo hot dandy, Nina lie, we do a lie, now do, long long, quay bell do a ding. Do die, a dream yardy, aimer appear, do ma ah, pansa, sugar and tazzy. Susun yanya damn yaja, ngakne, belletta tine ideen. Da you lambo ma, cheddin. Nare do, a damn yaga, belong betray, we on ladin. Sagar dan me, penet damn yard cheddin. Da you boring.Don't lay out Tamani, Dinoa Dangule, Zalaya Din. Shotari, Yotari, Mimaga Yimjibu. A peer aloa biodado, a damp yadin. Bele edima, Judy and Garado, a kangali a drinai pidin. Domoma, Ila Bulabari, who suga, a pianai edin. Bele di, Ekanema, Gamangan, Pitrake din. To a pianoti aka, Eyama Nuninido, Domo are.Tape out one night, do ya dee. Domondi, do go, no joke kind lay ya. Down ya a son she, in ya miasi do, no jinny lady. She then jadi a car, domo, no lady dee. Yuago, Japani wind out the day, hey. Me marry in boga, messenger ne own day. Japan gown in ne, palidry, down ya but dojari. The tea inga, do don't leo lock body. Domonga, lay your dee.Now tell you, Sagamasa, tell me a son do, your dinny bandy. A chain ya, moulin sap ye din,
Niyangu, Kangswama Miyadi, Soso Sisi, Amingala Dringu, Paleta Yadi, Jebanui, Yago Wintatari, Pale, Kamangaran, Nina Dedin, Ninabi, Mato Yadi, Domo Adango, Nauta, Jayabianidi. Hey, Huma Huma, Kolabi dog, Kolabi, Sainti Yota, Pulone Pare, Sainti Epi, Upola Dile Pare. Hey, Niamanu Taridu.做忙碌阿龙没黑，垃圾站，垃圾站，这边有几把个啦。本来多忙没回家来的，多忙几下都本来来接的，觉得十里外要看过对呀的。路了半年，路几把要你的，偷偷瞄那嘛，等那批签约来拉到，这边是大年呢，本来没人家过对呀的，这边呢要你。不理你要的，路欧起走嘛，撇的。把撇路把来一只猫，俺来别的把么来嘿，俺手机查呗，俺有眼哦，俺有眼多咯，就俺来把米要看，这边是大人呢，不理对个追查呗，别那么多也不嘞，一年利用嘞，老多嘛，多些给啥多嘞。大有宝妈路欧的，都罗一年呢，得撇撇你个拉的。路欧家心里慢慢愈差的，这边是他们家的金毛也有的，但有个里保人碰着长长谈的，这边是他呢，本来木人家的路欧啊，等那批新月来也，最欧暖欧个马拉的路扩张拉近铁的，这边家的越大就啊，哎呀的嘛，水土可拉很住的，叫人应急嘛吧。这时候嘛，龙龟满屋不恐怖的那地；这时候嘛，老大鸡干裂大撇地；这时候嘛，你那地下地还没住，你龙哥不拉得拉，留拉咋地？嘿，我这朋友来办嘞嘿，阿婆子呀，你来么讲路，咱刚刚没想那啥不？多忙啊，表弟，老哥不来，阿爹下西边找几地。刘欧娜班我做垃圾的，刘欧娜看冷冷的，够呛够呛的，来拉扎到，没嘛带过对呀的，出没嘛后台人，身体也没，还有我对呀的，可累的很呢，身体个没呀的，把这五婆又没嘛，以前的刘欧伊闹着看闹说嘛，我当为个讨来耶，心情呢呢来拉的。么家咪，洗手嘛，这边是当然要呢。本来也木人的，本来就应该是要拉的。这边是打的要个，本来也木人啊，应该个轮流出边的。本来也木人啊，这种的要个没的，都要打，应该是轮一的。这边是打的要个，应该转到等那片土城的。这应该要咋个？要咋要咋？要咋出个人？不然木人家恶很没的，小家没媳妇，多忙个变恶的，没媳妇好了，别多的嘞。木人家也有的，阿妈没媳妇找，没媳妇找找个没嘛经历的。除了看卢欧那嘛忙些的，这番是当年不然木人西亚都乌鸦怕呀比拉的。不然木人啊，伊因为要家没去讲表的。这边是当年过来，没媳妇，没媳妇和老娃卡边的。这边是当年要的，都没那不来啊，来几来几年，洗手嘛，穿垮大的。不来木人的，老妈都都来的。潘西和尚拉进看下到六欧呢，这边是当阿叔，不来木人阿叔家来，阿先来洗头，洗了家里的。都罗阿罗伊脑白嘛，阿潘子看下到路子呢，不得呀不得，张面个嘞，够呛够呛，来面来咋的？不来呢，多忙的，一眼宝马奥都先给咋的？不皮咋嘞？还升级？不来的，都拿要拉到升级个新米来的，升级面老嘛，你一说说个不来得里皮木的，说说是自己嘿，不也嘞？不陪不来，不来也有的。没标着爸爸妈妈不来耶，自己硬说呗，考多少呗，阿爸来爸的，阿哥罗，你阿爸生多路，做爸的耶，成绩个没得没达标的，给啥个罗，爸妈没得压的，
ကျင်းသမားတရှုံနေစံတုတ်တို့တာဖန်တို့လူစုတော့ဖုန်ကြီးကြောင့်ပဲထွက်ပြေးကြတယ်။စင်ကြီးတို့နဲ့အတူပါလာတော့မိမတယောက်ကပြောသည်စစ်တွေပါရီများထိုက်ခိုင်းဥမာလာဟေတော်မုံကသူခင်ရသူပြောသည်။ ကျန်ကြီးစီကမကြီးမုံရဲ့စစ်သားမဟုတ်ပဲစစ်တိုက်တယ်လားတနက်ကိုအမိမန်ကောင်းမှမသိတဲ့ဟာအဖွားကြီးတော်ဦးကပြောသည်သူတို့ဒီတအောင်တနာစကားရပြောနေကြသည်နောက်တော့ထူနီယာမထွက်ခါကြသည်လာဟဲ့ပလေဒုများလေးလိုက်ကြည့်ရအောင်တခုခုဖြစ်တော်လေအများနေဖဲဟာဒေါ်မုံကပလဲလက်ကိုဆဲခေါ်သည်ပလဲကိုယ်တိုင်ကအကြီးဦးနဲ့စင်ကြီးအပေါ်တန်ရုံးစင်မကင်း သူနဲ့မိမတိုက်ကိုအမိလိုက်လျက်အတူရုံတော့ပတ်သွားလိမ့်မည်။ဒါတွေလောင်းတမိတွေလောင်းရွာသူအချို့သည်နေအိမ်များမှထွက်ကြသည်။မြစ်စိတ်ရှိရာသို့ခတ်တုတ်တုတ်ဆင်းကြသည်။သူတို့အကြံနှင့်ဖြစ်သည်။ဂျပန်တို့ဖန်းစီခေါ်ဆောင်လာသူများတွေတွင်ကသူတို့နှင့်ပတ်သက်သူများမပါဘီ။သို့တော့သူတို့ပတ်သက်သူများသည်မကြမီပိုက်သိမ်း၍တက်လာကြပေလိမ့်မည်။ထိုအခါ ရွာစိတ်ကန်းတို့မဝင်ရောက်ရန်အထိမ်းမက်ပြနိုင်၏အတွက်ဖြစ်သည်။တို့ရာတွင်ရင်းကိစ္စအတွက်သူတို့ပူပန်ကြောင်းကြဖြစ်ရန်မလို့ဘေကြောင့်ဆိုလျှင်ဖုန်းကြီးကြောင့်ရှိရာတို့ထပ်ပြေးလက်မြောက်သွားကြသူများကထို့သူများအားစီးကြိုရေးပြောနှစ်တော်ကြဖြစ်သည်။စင်စစ်ဂျပန်စစ်သားများနှင့်မြို့ပိုင်တယောက် ရာဇဝေးအုတ်တယောက်ပလေအမှုရန်တကြိတ်ခန့်ပါဝင်သောလူဖမ်းအဖွဲ့တစ်ဖွဲ့သည်ရာသကြီးဦးမောင်ကြီးနေအိမ်သို့မူးမလင်းခင်9နာရီလောက်ကရောက်လာကြသည်။မူးမခနေဘက်တွင်ကားလန့်နှင့်လေရင်ကွင်းဖောက်လို့ရန်အတွက်လူ90ပြည့်ရမည်ဟုဂျပန်စစ်ဗိုလ်ကတောင်းသည်။ဦးမောင်ကြီးကတောင်းတောင်းမြောက်မြောက်ပြောဆိုကာကွယ်သည်မယ။ဂျပန်စစ်ဗိုလ်မျက်နှာနှီးညံ့လာသည်။အတူပါလာသော မြို့ပိုင်နှင့်ရာဇဝေးအုပ်ကလည်းရင်းကိစ္စမှာစက်ကော့တရာတွေမဟုတ်ကြီးကန်တိုက်ရွာထော်ကလွတ်ရွာစသည့်များမှာလည်းလူ90ကျပေးရမည်။ဂျပန်စစ်တပ်များနှင့်မြို့နယ်အုပ်ချုပ်ရေးအရာရှိများသည်လူစုလျက်ထိုရွာများသို့သွားကြပြီဖြစ်ကြောင်းပြောသည်။မှန်သည်ဂျပန်စစ်သားအရှုံးနှင့်မြို့နယ်အုပ်ချုပ်ရေးအရာရှိအရှုံးသည်ကြီးကန်တိုက်ရွာထော်ကလွတ်ရွာစသည့်များသို့လူစုထွက်သွားကြသည်။ ထာနာပိုင်ကိုခံရသည်ထော်ကလွတ်ရွာအုပ်စုတွင်ပါသွားသည်။နောက်ဆုံးတော့ဂျပန်စစ်ဗိုလ်သည်စက်ကော့ရွာငယ်အားဂျပန်စစ်သားများပတ်လည်များနှင့်ဝိုင်းသည်။အိမ်ပေါက်စေတက်စေသည်ယောက်ျားမန်သမီးကိုဆွဲထုတ်ခေါ်လာခြင်းပြုစေသည်။တကြီးဦးမောင်ကြီးရောစေရင်ကောင်းဥပလာရောဘာမျှမတန်နိုင်။ရေစိတ်ကင်းတဲ့တွင်ရှိသောကင်းသမားလူရဲများဂျပန်စစ်သားများလာသည်ကိုအစောဆုံးသိရသူများဖြစ်သည်။ တကြီးအိမ်နေရှိလူများမှလည်းဂျပန်တို့အကျန်စီကိုချွတ်တင်၍သိကြသည်။ထို့ကြောင့်သူတို့ကအခွင့်ကောင်းရကြသည်။လစ်ထွက်သွားနိုင်ကြသည်။ဒေါ်မုံခေါ်၍လိုက်ခဲ့ရသည့်တိုင်ပလဲစိတ်တစ်ချင်တင်တော့ဖြစ်မိသည်။ကိုကံရနှင့်တွေ့များတွေ့လီမလားဟုပလဲဆိုရင်မိသည်။တို့ရာတွင်ဤလိုလူဖုံးအလဲနိုင်ကကိုကံရသည်တစုံတရာပြုဝင်ရေးမိမဟုတ်ဟုပလဲယူစားသည်။ မကြာမီရွယ်လှပိုင်းအတွင်သို့သူတို့ရောက်လာသည်။တကြီးနေအိမ်ရှိကိုတော့မရောက်ကြသည်။အိမ်ရှိမိကွက်လက်ကိုလှမ်းမြင်နေရသည်။တကြီးအိမ်ရှိတွင်လှုပ်လှုပ်ရွရွဖြစ်နေသောလူအချို့အားတွေ့ရသည်။ဝင်းအိမ်ဒီအိမ်မှခွင်းအောင်တမ်းများကိုလည်းကြားရသည်။လူသုံးလေးယောက်ကဟောင်းတော့ခွေးများအားပြစ်ခတ်ချောင်းမောင်းနေသည်။ဒါရုထက်တွင်ဂျပန်စစ်သားအချို့နှင့်ပလဲအမှုရန်အချို့ကိုတွေ့ရသည်။ ဂျပန်စစ်သား၃-၅ယောက်သည်တာယိုဟိုမာဘက်နှင့်ဒီမာဘက်ကိုကူးချီတန်းချီနှင့်လန်တလာနေသည်။အင်းတကားပေါင်များတွင်ရွာသူအမျိုးသမီးကြီးအရှုံနှင့်ကလေးငယ်များအားတွေ့ရသည်။မျက်လုံးများစွာသည်တကြီးအိမ်ရှိရာမျှော်ကြည့်နေရုံကလွေးရည်ကမိသိုးများမတက်နိုင်သလိုရှိကြသည်။သူတို့အားလုံးမျက်စိမျက်နှာတွေကတော့တိမ်မကောင်းကြ ဆော့ဆော့စီစီစိတ်ထိခိုက်စရာတွေကိုကြီးပလင်းများလေသည်။ဂျပန်စစ်သားများနှင့်ပလင်းများသည်တောင်ပိုင်းမှဖမ်းဆီးခေါ်ဆောင်လာသောရွာသားများအားတကြီးအိမ်ရှိရှိလူအုပ်အတွင်သို့ရုံးနှောတွင်လိုက်သည်။လူအုပ်မှပုံများသွားသည်။ဒုဝခမပွင့်မလင်းကြီးကြွားရေရွတ်တံများကိုလည်းကြားရသည်။မကြားတကြားကျင့်တွေ့စေးတံများကိုလည်းကြားရသည်။
อินชีมีกัลลัดเดนมูลากาเจ้าจ้าลุยลุลับปังเงลุจีบังเอปาวินชาวเซกันชิมีอาโลนี้จีโบสร้างจ้าไทยนิจัดดิ้งตุรุเบตัวไอเดนตั้งแต่การจับเป็นสตามยานเนปลีเอมูเรียชิดดิ้งตุรุกาลุเนสุพเชตัวจ้าอันนี้ท่าเจเจพีลูโออาวันยันท่าตุรุชิดดิ้ง เกษรโรเลตุรุกาวันทัดเจมพิดดิ้งดายุเอาเสียดวงแบบดวงไม่มาเนี่ยคลีตงเงียบเลยสิ่งจัดดิ้งเอ้ยเป้าเสียมาตลอดโตไม่มาเนี่ยดีแค่เล่นเล่นมาไม่เว้นเมียเยเลยเจ้าบ้านดูอีเอเยเอเกกูลีลาจัดดิ้งเจ้าบ้านเสด็จมาเนี่ยเป็นเอ็มูเรียมยากาเลยอันยุติมีเนี่ยคลีตงเงียบอาลูอันนี้โตไม่ชิงกันไหนเอาหันดาราดิ้ง อดีอาคาอดีเจ้ามองดีอาคาเจ้ามองดีและกายชีกายันเนตเอาแต่เฮจุดดีลาลามามาไปเลยคลีจะเป็นเนสิงจีกาไปเลยกูหลังคอดีไปเลยสิงจีบีหัวใหญ่ดีดาวไม่มาไล่ลาโดไม่มาเนี่ยดีไม่จีเป็นจีจะเป็นเอาเป็นสุยงจัดดีแต่จีเองชีมีกว่าเลยชีลูกนี่สุเลยอันลุงซงสง่ากายลาอุดดี ตุรุเชื่อว่าจะเป็นสตาตุยาวชิดดิ้งลิงอาไกลเหล่าเปวีดีลูโอเนตุรุอันยุติมีมียาโกจะเป็นสตาตุยาวกาชาราตุลูสิบยันดิ้งชาชาโตอันยุติมีมียากาฮันทาโตลูโอเชียโตนิสิอายุยังนิโตเลปเลติเป้าเวนเจม่าจะส่งเดียวอาซูเซนชาวยันชิดดิ้ง ไปเลยดีเรื่องกูแกยามยาไปเลยไม่ละที่เกเรโดสสสิสิไอ้ยาเรื่องมันช่วยยาดีบุไปลู่เตยสิเดลูไอ้บ่อทิ้งจ้ะทิ้งเซโรราไปไอ้งาเดียวเนี่ยน่ารำมติยาดีบุไปเลยรู้อสูเรมามีพยัญชนะเปลี่ยนดีที่รู้บ่เบ่เฮ้ไอ้งาเดียวเลยจีนูกาตะขวะเต้าโตเมลูกาสิดีที่เกเรแต่ในจีนิเชมีทิ้งขอราบ่เบ่ มองชูมีมามีคุยกับพี่เบียนดีที่รู้เรื่องดีนูกาบาลูกเขาไม่มาตีบูเที่ยวกับเต็มยูพี่เบียนดีที่ดีนี่จะสมัยฮีฮูกาบาลีพี่มาเลยจ้าอ่ะฮูมาฮูมาแต่จีนี่ตุรุสิลาเรื่อยๆจีจีตาวิวอายะเชเชลูกาอาชีเกนี่ลูเรอายาชิลาบาลาเบฮูมาลาเฮฮูทะเลจีนี่สิลาเรจะเป็นงามาอาชีส่งพี่มาบู จีบาลาตุเชราก้าผู้เป็นอาชีจีรามาชูมาจีบีอามามีมาได้ดีจ้าสีจันยาพิจารณาดีจูดูดมิวจีเจตโพเดียวจะเผาพิจารณาดีมาจามีตุรุอตันได้ตัวดีแต่จีเอ็มบอมาลุงยาสินตลาดตัวจ้าเช่นดีชีสมาสินลาโตจะเป็นสิบปีเนี่ยมิวปานีท่านนี้ต้องรู้โอโก้เนี่ยนามูจะไล่ดี แต่ที่อุโมงค์จีเน่เสียงเงาอุบลาดีจะเป็นสิบปีเนี่ยนิวไปน้องมันนี่เลยอ่ะท่านนี้ต้องรู้เอาอาเมจีเบ่แต่อยู่เอาเฉยๆไม่มาเนี่ยเมจีเป็นเอาเนี่ยแต่ยังเป็นเอาชีไม่มาเนี่ยอาหลังอยู่จีดีนิวไปดีช่างจะเชื่อหน่อยดีปีโตกูกูต้องทำทะเลอ่ะสักห้าสัตย์เจ้าดีคู่กิสากาแต่ช้ามาหกผู้มุ่งมาขานในเป็นมา เลี้ยงเพียงกุญเน่หมอโทรกาลันพ่อลุงไม่เคยทราบเอรีอัตรวะขมยารู้เทกาเจ้ามาตั้งส่วนนี้ลุงอาเจกูนี่ผมจำรู้กาลูเจเน่แมนโดเอรีลุงอาเจียอิมเทนกังเอาในลูรีพิมเอป้าเจ้าเนี่ยสุรหูมาขมยารู้อัตรวะนี่ยี่ทันยี่สาหิตเอาอีบ้ามีอาบูเจียมลูบูนี่ผมจำรู้กาอาลุงอัศเดชีสันทารีนาบีขมยารู้ลากายามเองาตามยาทังกูต้องน่าจะเข้าเพียงกุญยามเอ นิวปานีทุนี้อายุจุนคิดถึงสกับเชลัยดินจะเป็นสิบปีเลยก็จะส่งเรียนมีเงินดินจะเป็นสิบปีก็พอดีอาคาหนิวปานก็จะเสียเงินดินแล้วก็เลยยามีสาบุตาผู้เลยไม่ผู้ยาผู้สูบเลยนับีต้องน่าจะเข้าจะไหนไม่ได้ไม่จีมีมามีเชก้าพอดีที่ได้ส่วนใหญ่ติดต่อสู้ๆว่ามาหอบผู้บ่เหตุทอดีดาวหูตารีมีมากะจะเป็นดินไปเลยดี ตัวบีจะไปชี้เส้นจีกูหลังจีดิ้งเส้นจีป้าเป็นหนึ่งนี่ยี่สามยาโก้ไปเลยตัวยาดิ้งบีจะมารอถ้าผมจะบุ๋มมาไปเลยเย่ตาเปียมียาเป็นหนึ่งจะเนรจีตัวยามให้เกิดซะ
Jomanili, Baisanani, Taminda Wano Sayada, Nobi, Mumaka Baga, Napia Tejira, Kishini Suragale, Kauna Mahopu, who Sengi, Sunin Nebiodi, Sengi Gojibi, Pele Semaga, Sengi Saga, Imitamandi, Mumaka Nedi, Napia Tudin, Nato, Quido Uyibi, Lujiriga, Piojadin, Vido, Diluri, Japan Lateyawi, Anisa, Ninze, Kanjayamabe, who Paledri D. Gay, not home, you. New Binesaga, Sadim. Jessie Pinido, Luo Adan, Ditoadian D. Dido, Camaro Atega, Pedu relations lay. Lysinedu, Metatawa. Digesa, Imitan Yagede, a queen ye dile pite. Nippon Demrojigo, Gunia lay yaute. Go time be down wingo, tensel yale yaute. Now the cougar, Kimyaru Sula du Barile, Yami. Guy, Pedu Lamele, Lysian ne luta. Javan Sibodi, Nio Lincha Tan, ne Luo are, Bimunji Sajidin, Tiny Dolu Odi, Dudu Jensen, the young Yana, the Yaji like, the genie, saying Oshia do, Lanji like bean. The young Ya, Tanya Gamata, Alay and Edwin, the day day, Coney Dean. Paya Paya, Dudu Otega. เดี๋ยวตะลีญาถ่าไล่เลยมะล่ะมะถ่าบาซีนี่เนาะหูปะเล้ไส้กะสู่ตองดีเซ็งจี้บัดโตเล่จี้มีเปลี่ยนดีเซ็งจี้เปซะกะตึ๊ดๆๆๆสู่นี่ดีอะตะมะถั่วบาริสู่แม่มะดีเซ็งจี้นิมบาริสู่นี่ดาเล่เซ็งจี้ဖြတ်ခနဲ့တုံသွားดีกูโพโลมะเตยัลละมาสู่လို့สู่ตองนี่ดาบามะมะปะเล้เย စင်ကြီးကဖြည်သည်။အော်ဟေဖြည်ရလေမိစင်ကြီးရဲ့။ပလေညင်းညူလိုက်မိလေသည်။ကဲကဲဘဲသူတွေလိုက်ကြမလဲ။လိုက်ရှင်နေလူထပါ။ဒီအလုတ်ဟာကုသိုလ်လေးရ။ဝမ်းလေးဝအလုံမျိုးအင်မတန်ကြုံကြိုက်ခဲတယ်။မြို့ပိုင်မင်းကဆွေတရားဟောပြန်သည်။လူကမလုံရှား။တယောက်တလေးညာအာနာပါနာမထား။ထပါထပါအလုတ်လေးရမယ်။လက်ကလေးရမယ်။ ကောင်းကောင်းမွန်မွန်စားရမယ်အဝတ်တဲကောင်းတွေလည်းဈေးပေါ်ပေါ်နဲ့ရမယ်မြို့ပိုင်မင်းကကြီးညာပြန်သည်လူတယောက်ဆက်ခနဲထားရလိုက်သည်အသက်30ခန့်ရှိမည်အင်ကြီးမပါမဲမဲကြည့်ကြည့်ရောင်တစ်စောင်းနဲ့ဖိုးဒီဟဲ့ဖိုးဒီမကြီးပင်အောင်ရှိရအမျိုးသမီးများကတူတခုငါတခုအော်ဟစ်လိုက်သည်ကျုပ်တခုမေးပြစီဗျာဖိုးဒီကမြို့ပိုင်မင်းရှိရလမ်းပြောသည်မေးပါမေးပါမေးနိုင်ပါ ညူပိုင်ကပြောသည်လူရီအလုံးဖိုးရီအပေါ်အာယုံဆိုင်ကြသည်ဖိုးရီဘာရီမီးမလို့ပါလေဒီကောင်ဟာတကူရီလုံးကျင်သမားလည်းမဟုတ်ဘူးတားနေမရနဲ့ကလေးလေးယောက်နဲ့ကျုပ်တို့သားများရီခေါ်သွားနိုင်မလားဗျဖိုးရီအမီကိုညူပိုင်မင်းချက်ချင်းမပြေနိုင်သူနဲ့အတူရှင်ရှက်နေတော့ဂျပန်စစ်ဘိုဟာတဆင့်ဖောက်တေးချရသည်ဂျပန်စစ်ဘိုမျက်နှာထားတင်သွားသည် တဘုံးမကြတလို့ခေါင်းကိုသွက်သွက်ရန်သည်မခေါ်နိုင်ဘူးခလေးတွေအတွက်ဟိုမှာဘာအစီအစဉ်ညာမရှိသေးဘူးတဲ့နောက်ခါမှအစီအစဉ်လုပ်ပြီးရင်ခေါ်နိုင်မဲတဲ့မြို့ပိုင်မင်းစကားမဆုံးခင်ဖိုးဒီထိုင်ကြလိုက်လေသည်အားလုံးငြိမ့်စိတ်နေသည်လူတွေသားမဟုတ်ပတ်ဝန်းကျင်မှာလည်းညီတက်နေသည်တရှိများပင်တက်မဲ့လို့ဖြစ်နေသည်ဒီအောင်ကြီးပွင့်လင်းလာပြီး ဂျပန်စစ်ဘိုကြီးလက်တစ်ဖက်ဒီခရင်ချိထားသောဓာယူပေါ်ရောက်သွားသည်ဓာယူကိုလက်ကနန္နာပုတ်သည်ခြေထောက်တစ်ဖက်ကမြည်ပြင်ပေါ်မြင်းခွာရှက်သလိုတစ်ချက်ချက်လှုပ်သည်မြို့ပိုင်ဘက်လေ၍တစုံတရာကိုပြောသည်ကဲနောက်ဆုံးမိမယ်ဘယ်သူလိုက်မလဲလိုက်မယ်လူထမြို့ပိုင်မင်းအတန်ကခက်ချန်လာသည်ဘယ်သူမျှမထမြင်းတက်နေကြလေသည် ချူနေသောဂျပန်စစ်ဘိုမျက်နှာသည်မိနီနှစ်ပတ်လိုက်သလားထင်ရသည်ခေယောသည်အတွင်သို့ချက်ချင်းကူပြောင်းလာသည်ပျူရောမီမိုတိုနေခူယာဒရောဘောဂျပန်စစ်ဘိုပဇက်မှဒရေးပေါက်ဒရေးဆက်များလွင့်စဉ်ထွက်ကြလာသည်သူစစ်သားများရောပလိအမှုရမ်းများပါလူအုပ်ရှိရာသို့ပြေးကွင်လာသည် ဘီပပက်လေမှဝိုင်းသူကဝိုင်းသည်ဂျပန်စစ်သားချောက်ရောက်သည်လူအုပ်တွင်သူအတွင်းဆုံဝင်သည်ထိုင်နေသောရွာသားများအားတယောက်ပြီးတယောက်ထားခိုင်းသည်ခက်ကြံကြံခက်ရင်ရင်ပြူသည်ဂျိုင်းနှစ်ဖက်မှမာချူသည်စစ်ဖက်နှစ်ဖြင့်ညူတကြီးပိတ်ကန်သည်
ညစီတမိတ်လျှက်တပြက်အတွင်တော်တော်ရုပ်ရုပ်ဖြစ်သွားသည်အားလုံးထပီးသားဖြစ်ကုန်သည်ဂျပန်စစ်ဘိုးနှင့်စစ်သားများသည်ထိုးလူအုပ်ထဲမှစိတ်ကြိုက်ဖြစ်သောလူရွယ်လူလက်များကိုတယောက်ချင်းရွေထုတ်သည်တဦးချင်းစီစစ်ကြည့်သည်ပခုံးဖြစ်ကြည့်သည်လက်မောင်းကြွသားများကိုစုံနေကြည့်သည်ညင်ဝဲနွားဝဲတလူဖြစ်သည် ရွေးပြီးသူများအားတဖက်တွင်တက်တက်ဖဲထုတ်ထားသည်ပြီးနောက်ထက်မှန်စစ်စစ်ရည်တွက်သည်လူငါးစီပြည့်မပြည့်ထိုကဲ့သို့အရေးခံရသောသူများတဲ့တွင်ဥဖို့ယုံလိုနာမကျန်းဖြစ်နေသူများဥပေါ်လာလိုလူကြီးများတော်မပါမောင်ချုံဖူလုံမဲကြီးဖူဒီစသောပိုက်သမားများအားလုံးနှင့်ကာလာတာလူရွယ်လူလက်များအားလုံးပါဝင်လေသည် ခင်များတို့တောင်ဘက်ကလူကြီးတွေအားလုံးပြန့်နိုင်ပြီကဲသွားကြတော့ကျန်တဲ့လူတွေဒီဘက်ကိုတို့လေးယောက်တည်းတည်းတန်းစီထားမြို့ပိုင်ကဂျပန်စစ်ဘိုးကြီးညွှန်ကြားချက်ကိုတဆင့်ပြန်ပြောသည်လူနှစ်စုကွဲသွားသည်နှစ်တန်းဖြစ်သွားသည်မြောက်ဘက်တန်းတောင်ဘက်တန်းတောင်ဘက်တန်းမှလူကြီးအုပ်စုသည်မြေကွက်လက်မှထွက်ခွာသွားကြသည်သို့တော်နေအိမ်ရှိရာသို့ပြန်ကြသည်တော်မဟုတ် အမျိုးသမီးအုပ်စုများရှိနေသောတပင်းများအောက်သို့ဝင်ရောက်ရုံနှုန်းနေကြခြင်းသာဖြစ်သည်ပြီးလည်ရင်သူတို့ကကျန်သူများ၏အခြေအနေကိုစောင့်ဆိုင်းကြည့်သည်ရှေ့ပါဖြစ်မလဲဘယ်လိုလုပ်မှလဲကဲတကြီးဟောဒီလူတွေအားလုံးဟာညောင်နှုံးလိုက်ရမယ်လူတွေဒီတော့သူတို့နဲ့သက်ဆိုင်သူတွေကိုခက်မြင်မြန်ကြောင်းကြပေးပါသူတို့အတွက်အင်းကြီးလုံးကြီးအဝိအစားအမြင့်ဆုံးလာဖို့ပေးနိုင်တယ်နိုင်ရွယ်ဖဲပြုတ်နိုင်ရွယ်
amingu, tadi umang jine, saying ha, ubala batu, lebio biandi. Yazwe oni, Japan sedalinga yoga, panado dumia a, amising ya, yi machin, lupong zemia, yi machin, pujadi, umang jine, ubala di, tunia ma, toka dadi. Tadi ema, mauche abawe, lunga toyadi, tadi ne, saying ha, nang ma, padwadi.Panado, Luzu and Nidwin, Duru Jamani, Jo no Seco Dama, Suin Jadi, Majami, Duru di, Dibin Aune, Daji Outwin Shido, Mima Dai are the same Pote Charlie di. Yaja, Mima Ashodi, Neemian Shiado, Lolo Yoyane, Janjadi, Ashule, Niarin, Jenise, Dunise Piedi, Doyarin, Zagata Mia Piet, Tatonia, Biodu Miagale, Joni di.Kodan, odan, hitan nya gale, hunia di nia ma, potoladi. Achumi mamiadi, chingze, zi unijadi. Alu machineja, yam yam machineja. Hey, Sengji, mumni nili, muraga nato mangu. Nia ja pulumu, a wisa liri, katutu doyuli. Belega, unido, Sengji pakongu, kainlo yen, tribidi. Sengji galidi.Tu po e ubola late yang ni di, apuji o, apuaji o, temasi ya tu, lanci lai, teminya naji lai ni, palu ya memeti, pin ni di. Hehehe, metua bu, cuma metua jemu, bebe, cuma kali, cuma be, abahro amiru, tua yujin yube lai. Senji di, kuma, tercai-cai dengenge, nguji sama, cedo di.Tu pilih bawa ma kali gu aten suai cipti, kali senji le jauh tua di susu awa cici lang lang ogu di. Kebado seme tak yu bisa mado. Ni itu san san pi apa cito uga ubola a jodi. Hode, kan ni mian tua ro, do munga dai don di. Apa cito ubola di, tu ni ama kato to cakwa tua li di.Senji ma kali depan ni ni ye tu tu pini di, kali ga ngudi, senji ga le ngudi, tapi ni yau adian esai nguni dala tiada di. Tuaka, gupo tiye, ti kali le yau ni, cuk malle kuingji ni, pelolong ni ge yau malle to, fudo, pasenji ongu danja lualo nganja tuali di.Jenny apa yang gua inarin, ya kuen pujasin.
Dolan, Bawin Apje Nasin Du, Yebo Yebe, Nikuman Mamia Alon, Say Shandajin, Kui Jama Jinne, Pisong Jabazi Shin. Bikin Long Jong Yi, Kondo Luya Sanamia, Piwa Jabazi Shin.